မင်္ဂလာညချမ်းပါများပြီးတော့မိုးလေးဝသနဲ့ဇလာပြီးတာညွှန်ကြားမှုစီဌာနမှာ2022ခုနှစ်နိုဝင်ဘာလ25ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေးဝသတတိများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲချိန်နိုင်ထွားရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြီးတော့မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသဂြိုလ်မှာဖမ်းဝင်ရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်မင်္ဂလာပင်လယ်ရောရှိလေပိုင်းနဲ့အရှိတောင်ပိုင်းတို့မှာတင်ရတင်တင်မှာတင်ထူထပ်နေပြီကျန်မင်္ဂလာပင်လယ်ရောမှာတင်ရနေငယ်ဖြစ်တော့နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအရှိပိုင်းနဲ့အောက်ပိုင်းဒေသတွေမှာတင်ရတင်တင်မှာတင်ထူထပ်နေပြီကျန်ဒေသတွေမှာတင်ရနေငယ်မှာတင်ရတင်တင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဒီကနေ့မြန်မာစံတော်ချိန်18:30နာရီချိန်တိုင်းတော်ချိန်များအရာကပ်ပလီပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့လေပြင်းရဲဆဲဟာဆက်လက်တည်ရှိနေပါတယ်အဆိုပါလေပြင်းရဲဆဲဟာအနောက်မြောက်ဘက်သို့ရွေ့လျားနိုင်တယ်လို့ခန့်မှန်းရပါတယ်မင်္ဂလာပင်လယ်ရောအခြေအနေကတော့ကပ်ပလီပင်လယ်ပြင်မင်္ဂလာပင်လယ်ရောရှေ့လေပိုင်းနဲ့အရှိတောင်ပိုင်းတို့မှာတင်ရတင်တင်မှာတင်ထူထပ်နေပြီကျန်မင်္ဂလာပင်လယ်ရောမှာတင်ရနေငယ်ဖြစ်တော့နေပါတယ်မြန်မာပင်လယ်ပြင်မှာမြန်မာကန်ရယ်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်းများကြာရောက်ပြီးလှိုင်းတင်တင်မှာလှိုင်းကြီးနိုင်ပါတယ်မိုးတက်လေပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်လှိုင်းမြန်မာမြန်မာကန်ရယ်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ9ပေခန့်ရှိနိုင်ပါတယ်မနက်ဖြန်မွန်းတဲ့အချိန်အထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကန်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ချမ်းပြည်နယ်မြောက်ပိုင်းတို့မှာတင်ရတင်တင်ဖြစ်တော်မှာမယ်။နေပြီးတော့ချမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြပဲခူးတိုင်းဒေသကြီးမှာနေရာကျကျအေရော်တိုင်းဒေသကြီးမှာနေရာစိတ်စိတ်နဲ့ကရင်ပြည်နယ်မွန်ပြည်နယ်တနင်္သာရီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထိပ်ချုံရွာပြီးရန်ကုန်တိုင်းဒေသကြီးမှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်ဒီဗီယိုနဲ့ဒီတို့အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထိပ်ချုံရွာနိုင်ပါတယ်အနည်းဆုံးအချိန်မှာ19ဒီဂရီဆယ်စီယပ်66ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဒီတို့အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထိပ်ချုံရွာပါမယ်အနည်းဆုံးအချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝအတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတည့်ရတင့်တင့်ဖြစ်တော့မှာမယ်အနည်းဆုံးအချိန်မှာ19ဒီဂရီဆယ်စီယပ်66ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်များအနည်းငယ်ရတော့နေပြီးတော့မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်တိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးချင်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျမိုးထစ်ချုံရွာပါမယ်။လာမယ်စနေနေ့ကနေအားလည်းရများအတွက်မိုးလေဝသခန့်မှန်းချက်များအနေနဲ့ရတော့နေပြီးတော့မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရန်ကုန်တိုင်းဒေသကြီးမှာနေရာအနှံ့ပြားမိုးထစ်ချုံရွာပါမယ်။မန္တလေးတိုင်းဒေသကြီးမှာတင်ရတင်တင်ဖြစ်ထွန်းပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ